နေတတရကိုဖျားရှင်ထပ်မှန်ပြီးတော့ကျွန်တော်တို့အတွက်ပြင်ဆင်ပေးတဲ့အတွက်ကြောင့်ဖျားရှင်ကျေးဇူးတော်ကိုဥစွာရွတ်ချင်မှပါတယ်။ယနေ့မနေ့မှာလည်းကျွန်တော်အားလုံးအတူတကွာနှုတ်ကပတ်တော်အဖြစ်အုပ်ပြုကိုရကြပါစို့။ယနေ့မနေ့နဲ့ရဝေးရခေါင်းစဉ်ကတော့မကောင်းသောအရာများဖြစ်အချင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။နှလုံးသားထဲမှာတုံမိထားမဲ့ကြံကြက်ကတော့ရှင်ယောဟန်ခရစ်ဝင်အခန်
တ်ချင်းဖြက်စီးချင်းငါသာလာတတ်၏ငါမူကားသူတို့သည်အသက်လွတ်ယုံများမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းငါလာတည်းယနေ့များစွာသောလူသားများမကြခဏမေတ္တမေကွန်းရှိပါတယ်ကောင်းတဲ့သူတွေအပေါ်မှာဘာဖြစ်လို့ဆိုးတဲ့အရာတွေဖြစ်နေရတာလဲပြီးတော့ဖျားကဘာကြောင့်သူ့ရဲ့သားသမီးအပေါ်မှာအလွန်တရာဆိုးရွားလာတဲ့အရာမျိုးကိုဖြစ်စေဖို့ခွင့်ပြုရတာလဲဆိုတော့မေးကြတယ်တချို့သောသူတွေကတော့သူတို့ရဲ့အခက်အခဲပြဿနာအတွက်ဖျားကိုအပြစ်တင်ကြတယ်ဝေဖန်ကြတယ်ပြီးတော့ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုပြီးတော့မေခွန်းထုတ်တော့သိရှင်နေကြတယ်ဖျားကတကယ်ပဲစัจ java လာကိုထိန်းချုပ်တယ်ဆိုရင်ဘာဖြစ်လို့နာကျင်မှုတွေရှုပ်ထွေးစရာတွေခွင့်ပြုရတာလဲဒါလူတွေရဲ့စိတ်ထဲမှာဖျားကိုအပြစ်တင်ပြီးမေးတဲ့မေခွန်းတွေဖြစ်ပါတယ်တကယ်တမ်းအဖြစ်ကရှိပါတယ်အကြောင်းရင်းကတော့ဣရင်ဥယင်မှာအာရန်ဧဝနေစပြီးတော့အပြစ်တရားဝင်ရောက်လာတယ်အဲ့ဒီဝင်ရောက်လာခြင်းနဲ့အတူကြင်ကျင်းနဲ့ဆိုင်တဲ့အပြစ်လောကမှာနေထိုင်ရတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကဒီခံစားရတဲ့အပြစ်ရဲ့ကြင်ကျင်းနေရဆိုလို့ရှိရင်သခင်ခရစ်တော်ယေရှုကြောက်လာတဲ့အချိန်ထိဖြစ်ခံရမှာဖြစ်ပါတယ်နာကျင်မှုတွေဒုက္ခဝေဒနာတော့ကျွန်တော်အမြဲတမ်းကြုံတွေ့နေရမှာဖြစ်ပါတယ်ဒါရအပြစ်ရဲ့အခကြောင့်ဖြစ်ပါတယ်ဒီအပြစ်ရဲ့အခကဖခင်ကျွန်တော်ပေးတာမဟုတ်ပါဘူးကိုယ့်ကိုဖန်တီးတာဖြစ်ပါတယ်ဒါကအကောင်းနဲ့အဆိုးရမှရင်ဆိုင်မဲ့တိုက်ပွဲဖြစ်တယ်ဖခင်သခင်ကဆက်ကြဝလာရဲ့ဘယင်အဖြစ်ထိန်းချုပ်တဲ့သူဖြစ်တယ်ဒါပေမဲ့ကျွန်တော်အလုံးကိုလွတ်လပ်စွာရွေးချယ်ခွင့်ပေးထားပါတယ်ဖခင်သခင်ကကျွန်တော်ကိုအတင်းအဓမ္မမချုပ်ကန်ထားပါဘူးမကောင်းမှုကိုလုပ်လို့ရတယ်ကောင်းတာကိုလုပ်လို့ရတယ်ကိုယ့်ရဲ့ရွေးချယ်မှုပဲတကယ်လို့ဖျားသခင်အဲကျွန်တော်အနေနဲ့ကောင်းတယ်မကောင်းတယ်အဲ့ပုံဖျားသခင်ကထိန်းချုပ်ထားမှဆိုလို့ရှိရင်ဖျားသခင်ကတကယ်အာနာရှင်ဆန်တဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်တကယ်လို့ကျွန်တော်တို့ကမကောင်းမှုကိုလုပ်ဖို့ရွေးချယ်လိုက်တဲ့အခါမှာအကျိုးရလက်ကတော့ကျွန်တော်ကိုယ်တိုင်ရိတ်သိမ်းရမှာဖြစ်ပါတယ်ကောင်းတာလုပ်ရင်ကောင်းတာရိတ်သိမ်းရမယ်မကောင်းတာလုပ်ရင်မကောင်းတာရိတ်သိမ်းရမယ်နော်ဒါကြဖို့ဖျားရှင်အနေနဲ့ကတော့ကောင်းတာတွေလှုပ်ပါလှုပ်ပါလှုပ်ပါဆိုတော့အတင်းတိုက်တုံလို့အာနာရှင်ဆန်တဲ့ပုဂ္ဂိုလ်မဟုတ်တဲ့လူမျိုးကျွန်တော်တို့ကအပြစ်မပြုတ်မိအောင်ပဲကကွယ်ပေးတာဖြစ်ပါတယ်။ကျမ်းစာရဖွင့်ဆိုချက်အရကျမ်းစာမှာလည်းကျွန်တော်ပြန့်ညွန့်ထားတယ်။သခင်နှစ်ဦးအစီကိုမခံနိုင်ပါဘူး။ကျွန်တော်ဖျားကိုရွေးမလားဆာရုံကိုရွေးမလားနော်တကယ်လို့ဆိုလို့ရှိရင်တော့ကျွန်တော်ဖျားကိုရွေးရမယ်ဒါလူတန်းသိတယ်။သို့တော်လည်းဖျားကိုရွေးတဲ့အခါမှာဖျားအနေနဲ့ကတော့သူ့ကိုကြောက်ပြီးတော့သူ့ကိုရွေးလိုက်တဲ့သူ့အတွက်အစီခံတာမျိုးအဲ့လိုမျိုးဖျားမလိုချင်ဘူးဖျားလိုချင်တာကကျွန်တဲ့နှလုံးသားကအနံ့ပြီးတော့သူ့ကိုချစ်တာပဲလိုချင်တယ်ခရစ်တော်ယေရှုကားထဲမှာအသေခံတာကျွန်တော်တို့ကယ်တင်ဖို့ဖြစ်တယ်ကျွန်တော်ကိုချစ်လို့ဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ပြန်အနံ့ခြင်းကလည်းချစ်ချင်းပြတဲ့နဲ့ပြန်အနံ့မှုပဲအရေးကြီးတယ်ဖျားရှင်ကကြီးမားတဲ့ပေးဆက်ခြင်းအပြင်သားတော်ကိုပေးအပ်ခဲ့တယ်အဲ့ဒါကဖျားရှင်ကသားတော်ပြည့်အပ်ခြင်းနဲ့အတူရရှိလာမဲ့ကယ်တင်ခြင်းအဖြစ်သူနဲ့အတူနေထိုင်နိုင်ဖို့ဖြစ်တယ်။ကျွန်တော်တယောက်စီတယောက်စီတိုင်းကိုဘုရားသခင်ကသိအပ်ချစ်တယ်။ယနေ့ကျွန်တော်ရဲ့အသက်တာကိုယေရှုခရစ်ထံပြန်ပြီးအနံ့ခြင်းမပြုနိုင်ကြဘူးလား။ကျွန်တော်ကဘုရားသခင်ကိုချစ်တယ်ပြောတော့ကျွန်တော်အသက်တာပြန်အနံ့တဲ့အနေထားမှာအားနေတာကျွန်တော်တွေ့ရတယ်။ဘုရားရှင်ကိုယ်တိုင်ကတော့လက်ကိုဆန့်တန်းပြီးတော့ကျွန်တော်ကိုကြိုနေပါတယ်ကျွန်တော်တို့စောင့်မျှော်နေပါတယ်။ဒီမကောင်းမှုဖြစ်ရတဲ့အရာများအပေါ်မှာဖျားသခင်ကြီးကျွန်တော်တို့ကိုရွေးချယ်မှုပေးတယ်လို့မျိုးအဲ့ရွေးချယ်မှုကဖျားရှင်ကိုရွေးချယ်တဲ့အရာဖြစ်ဖို့အတွက်ဖျားသခင်ကမျှော်လင့်နေပါတယ်ဒီမနေ့နန်းရဲကတော့
တလောက်ပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးယူသစွာဥညွပြီးတော့ဆုတောင်းကြပါစို့အထက်ကောင်းရင်ဘုရားရှိတော်မူသောကျွန်တော်တို့အဖယနေ့မနေ့နန်းနေရုပ်အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဘဝအတ္တတမှာမကောင်းမှုဖြစ်ခြင်းအပေါ်မှာမူတည်ပြီးတော့ကျွန်တော်ကိုရရှင်အပေါ်နားလည်မှုလွယ်သောသူများမဖြစ်စေပါနဲ့အီယာများအားလုံးဒီဖျားရှင်ကိုစကားနားမထောင်ဘဲနဲ့ကျွန်တော်တို့ရလွန်ကျူးခဲ့တဲ့အပြစ်တွေပဲဖြစ်ပါတယ်ဒီအရာကိုနားလည်နိုင်သောခွန်အားကိုရရှင်ပေးတော်မူပါဖျားရှင်ဒီကျွန်တော်တို့ကိုချစ်ချင်းမြတ်တာဖြင့်ကြိုလင့်အဆောင်မြင်သူကိုတိလျက်ဖျားရှင်ထံမှာတိုးဝင်ချင်ကတဲ့သူများဖြစ်စေတော်မူပါဒီအမှားနဲ့အမှန်အကောင်းနဲ့အဆိုးတိုက်လံပွဲထဲမှာဖျားရှင်ကိုသာရွေးချယ်တော်သာသမီအသီးသီးဖြစ်စေတော်မူမိအကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်